Let's go. Ni pamaka page number Page number 151. 151 or 152? 152. 152, no? Okay. 152. Now 151 ma jara tu. Siyong pyo so mu le lo de ka ma di Bible ya ne pi lo ya de a chang le ne တသက်တာကပြပြီးတော့ပြောတယ်အဲ့လိုပြောတဲ့ခါမှတော့ဗာလေးသုံးလဲဆိုရင် sense of humor ဟာတာလေးတောင်းတဲ့ခါကျတော့လူတွေသဘောကျတယ် entertaining အဲ့ကြောင့်တရားဟောတာတဲ့စာလဲဆိုရင်အဲ့လိုအကြောင်းအလေးတွေပြောတဲ့ခါကျတော့လူတွေစိတ်ဝင်စားတော့အဲ့တော့လဲ Jesus Christ ကနေပြီးတော့ဒီအကျိုးအကြောင်းပြတဲ့ parable ဇာတ်တော်လေးတွေကိုဘာလုပ်ခဲ့ရလဲဟောခဲ့တာအဲ့လိုဟောခဲ့တဲ့အကြောင်းရင်းကလူတွေကအဲ့လိုအကြောင်းကိုပိုစိတ်ဝင်စားတယ်တရားဟောလိုက်တာလဲဆိုရင်အဲ့လိုဒီအကျိုးအကြောင်းပြပြီးတော့ပုံမြင်လို့ပြောတဲ့ခါကျတော့လူတွေသဘောကျတာလေ။အဲအဲကြောင့် parable လေးထားခဲ့တယ်။မြန်မာမှာဆိုလို့ရှိရင်ဇက်ကြီးပေါ့ဇက်တော်ဇက်ကြီးဆယ်ပွဲ။အဲဇက်ကြီးဆယ်ပွဲရဲ့နာမည်လေးငယ်တော့ဖတ်ခဲ့ပါသေးတယ်။တေဇာသူနေမဘူဇန္နာဝိဝေ။အဲအဲကတော့ဒီခါကျလို့ရှိရင်နန်ကြားပါထားပါသေးတယ်။ဘယ်သာရှိဘယ်သာနောက်ဖြစ်နော်။ကဲဟုတ်ပြီလားဒီနေ့ဖတ်မှာက if we might have spent ဘာကြည့်ပါဦး if we might have spent If we might If we have might have spent spent the the rest rest of of his his life life facing facing his scripture, if if he he had had faced faced one one who who had had a a great great life, life, one one morning morning in one his morning in his newspaper a Boston newspaper drunkard's brand new for ran relation to the into U.S. the being US made no in 1858. စာကြောင်းလေးတိုးရSorry. ပါနော်ဒါလည်းတိုးရခါကြာဟဲ့ဒါပါဘို့အဓိကစာကြောင်းရှည်ခြင်းလည်းရတိုးခြင်းလည်းရတယ်ဟမ်ဒီလိုပါတိုးတော့ရှင်းတာပေါ့နော်ရှည်တော့ရှုပ်သွားတာပေါ့ဒါမှမဟုတ်ရှုပ်ရဆိုမဲ့ COC နဲ့ခွဲလွယ်လွယ်နေပါဘူးနော်ဒီကတော့ skimming သွားတာမဟုတ်ဘဲနဲ့ဇာတ်ရကြတော့စာကြောင်းတွေကိုတိဆောက်ဖို့အကုန်ခက္ခနနာသိအောင်လုပ်လိုက်လေအဲ့လိုစာကြောင်းတိဆောက်ဖို့ပေါ့ခက္ခနနာကြည့်နေရဆိုလို့ရှိရင်ကိုစာရေးတဲ့အခါမှာလည်းအေးဆေးဆေးကြည့်လို့ရပြီပေါ့ဗားလေးထည့်လိုက်ဗားလေးထည့်လိုက်ဘလို့ clause ဆိုဘလို့တိဆောက်လိုက်နော် adjective ဆိုဘယ်နာလောက်လိုက် to plus one ဆိုနှစ်နေရာရှိတယ်နောက်ရှိမှာနောက်နေရာမှာလား above နေရာမှာလားဒါကို above ပုံစံပြောမလားဒါကိုနောက်နေရာပြောမလားဒါပဲပေါ့အဲ့လိုလေးကအသိနေတဲ့ခါကျတော့ရေးရတာအဆင်ပြေတယ်လေ my husband ab my husband the rest of his life practicing law emma las ဖြစ်နေ law ဖြစ်ရမှာနော် law is scraping ကဲသူ့မိမနဲ့အတူ Springfield ဒေသမှာပဲเนาะပြည်နယ်မှာပဲဒီရှေ့နေလိုင်နဲ့ဘဝကျန်တဲ့ဘဝတစ်ဆောင်လုံးကိုဘာလုပ်ပါလဲကုံဆုံးကောင်းကုံဆုံးသွားနိုင်တယ်ပေါ့ကုံဆုံးကောင်းကုံဆုံးသွားတယ် my husband ဆို gas ပဲလေနော်မှတ်တာပါ am i jet might blood have blood battery as a gas ပဲ come on ပြောဆိုတော့ပါ come on ပြောဒါပေမဲ့ might ပါတာဖြစ်တဲ့ဘလောက်ပဲလေ20%လောက်ပဲပေါ့တိတ်မသိကြအောင်ကျန်တဲ့ဘွားရဆောက်လုံးပါလေဒီ spring pay မှာသူရှင်းနေလိုက်ရင်လည်းပဲဘွားတွေကုန်ဆုံးသွားမယ်လို့ထင်တာပဲ if he didn't reach one morning if he haven't read one morning in newspaper one morning got time read in a newspaper အဲ့ဒါက place ပါ about Stephen Douglas read နဲ့ဘာနဲ့ပြန်ဆက် about Stephen Douglas နဲ့ပြန်ဆက်ဟုတ်လားဟုတ်ကဲဒီစပစ်သူကပြိုင်ဘက်ဖြစ်လာမှာတူပေါ့နော် running for running for elections ရာရေကောက်ဖို့ဝင်ပြိုင်တာဝင်ပြိုင်တာ run for run for လို့မပြောချင် enter for လို့သုံးမယ်နော် enter for ကိုဒီ intermediate class မှာသုံးတယ်လေ nearly everybody is enter for their NYSEC current competition each year မမေးသေးလားအဲ The best and the worst. Poo poo. ရှာရှာစောင်းသွားอยู่ล่ะဟစမ်ောင်းပေးခဲလို့အဲ့လိုပြနေရမှာနော်ကဲဟုတ်ပြီအစွန် It to the US Senate in 1858. Senate ဆလွတ်တော်ပေါ့ US ဒီ American လွတ်တော်မှာဒီ Stephen Douglas ရွေးကောက်ပွဲဝင်ပြိုင်နေဆိုတဲ့အကြောင်းကိုသူသာမဖတ်မိခဲ့ဘူးဆိုတဲ့ပေါ့မဖတ်မိခဲ့ဘူးဆိုရင်ဒီ spray paint မှာပဲရှင်းနေလိုက်ရင်ねသူဘောကိုကုံဆုံးသွားမယ်လို့ထင်ကောင်းထင်ပါပေါ့နော်ကုံဆုံးသွားကောင်းကုံဆုံးသွားနိုင်တယ်
तू आप हमी द्वारा हमी द्वारा हम फिर लाये लोग चेना भे ते दे ना रस को ओजी भले म आर ई एस टी रस का नाला वाला एजिटेल पर स्पीच ने क्यों है बा ओके ना रा नाला वाला एजिटेल अच्छी थे द रेस्ट ऑफ हिज लाइफ अच्छी ले थे ना थीच ई दे पाने ने ते आदि गे नाउ भलाई ले ना नाउ लाइक दिस या अरे नाउ नाउ लाइक हा नाउ दिस नाउ नाउ भाई नाउ ओके आई आर ई एस टी रेस को फदों लो या ले अना यू दी प्रेजेंट रैपर स्टे ई डी पाउ पपरिस पे ई डी पाउ पे आई एन जी पाउ चलो तो आ रहे आई एम ना अजा तूने तोरे अतों से हे टेक इट रेस्ट वो द टेक इट रेस्ट ना नाउ यू ना यू वा अरे गा तू आ रेस्ट को नाउ ने बियो टेक इट रेस्ट पने ठीक नहीं तो ऐसा होने तो बोल रहे हैं हे फ्रेंड प्लीज रेस्ट वो द प्लीज रेस्ट ना ओ क्वा इस मोगा ना बाओ डाबे मैं रेस्ट को पने ठीक आते हैं बियो तो आते टेक ए रेस्ट मोनो टेक ए रेस्ट के चीड़े टेक ए टेक ए आर ई एस टी रे टेक ए रेस्ट चीड़े पे टेक द रेस्ट मचू नो टेक ए रेस्ट ने टेक द रेस्ट का मचू take a rest ka ana yu da take the rest ka jana re yu da rest re ka jan shi do a ra wo naw pyaung lite de ni naw pyaung lite de tu a the paung lite the rest jan shi do a ya mya hey take the rest lo pyaung yin a ra jana re yu do lo pyaung da ma du no ma me no a ja ana yu ne ya kho le rest house what the rest house哪有啥？等一下哦，자 풍경을 봐 줄래 말이 rest house there are three 我是 houses 예 the year 네 풍경 맞아 the year 를 거래 디 아냐 로 바로 디 다마 쓸로 시네 저 요한의 람 보이래 뽀람 태이 디 바래 람 베이 디마 나지야 리이 오신 리 바래 시 에라 바로 거래 rest house 왜 예. 캐나 rest room what the rest room 인다. 인다 인다. 에라 자러 인다 래 인다. 나 알레 마타바 나네가 마오레 나 오케이 그래서 에지디 범스 restless r e s t l e s s relax 라가 아디 카탄 잔난 더보디 냉이 무 무시 더 restless sea what the restless sea 와, 너무 나요 멋있게 생겼네. 란탄 너 옆에네. 라이트 앤 앱벨레 보 나한테 relax CP nyin내가 de mu mi shi do so ba lo nyin de nyin de mu shi line ni le ri chan ni lo po a bya relaxing a ja bya le your life is restless although your life is restless bua di nei mu shi ah me bwa lo gra ni ne kwe lo gra ti ti nyin mu do ao ta cha ne mye ni khana na phet ni na relax be no be Not a rest na pata bi pyo tara po practicing door rigged on newspaper run for election re-election po no ke na ba ji ba on belly Billy, belly every ne child bi chan has to his expand love on partner. belly lo byo re no belly ga tu ta le ne every chan stand fixed sa na ba pla Three. The stone print. Sign number four. As number One. three, Other. times are chain, really. Times are chain, really. Beyond the other. Action. Stamps are got cut and do. Stand there, we got cut and do. You know, no cut Attendo. and do. To his law partner, also Billy at the Damo, no Billy got to a law partner. To a Lower. Leon, the Yogi, I do, not lawyer partner, really. तू अरे ये कब वे तो डिस वाशर डिशी तो रहा ए बिल्ली ले रहा मातू इसे ने लाइट कई सारे आलों ले रहे थे अच्छा ना अम्मा तू हिस लॉ पार्टनर ची तू कच्चा ना मियाना जो बिल्ली नेली द मामे पो ना स्टैम फिक्स ना अम्मा स्टैम फिक्स का कच्चा ना मियाना पो बुद लॉ फिक्स है ना
nên là xuất khẩu thôi. He put a long fix. Put a fix mà đã bảo nó là nên là xuất khẩu chỗ idiom put put the fix put the long fix idiom bảo sao nó nên là xuất khẩu chỗ ý nè quá ở bà vì nó bị lip partner mà sẽ sleeping partner sẽ gì đấy hoặc là sleeping partner Share share. နောက်ကနေပြီးတော့ share site ထုတ်ပေးတဲ့သူပေါ့ကုမ္ပဏီကိုတော့သူကိုယ်တိုင် run မှာလိုအပ်တဲ့ငွေကြေးတော့သူကထောက်ပံ့မယ်ကလကနောက်ပိုင်းနေပေးတယ်ပေါ့နော်အဲဒါကို sleeping partner လို့ခေါ်တယ်ဒါတော့ပြောင်း exact here Is that here? is that here ဗျာဟမ်သူကပြောတော့ပေါ့လေဒီမှာတွေ့ပြီဒီမှာလို့ပြောနော်ဘာပြောင်း Douglas won every state. Douglas Douglas won state every Delaware state to to vote vote whether whether it it wants wants slavery. slavery. Okay, na. Amar das Douglas won every state. Das number three, but no. Just Three. it jene, na. To vote. Oh, sorry, two or three. Pita four. Senator, senator four. Pita senator five. Wants every state. ပြည်နယ်တိုင်းကိုသူဖြစ်စေချင်ဘယ်လိုဖြစ်စေမှလည်းမသိဘူးလေတကယ်ပြောတော့ to vote whether it want para osu ကအလား complete မနေရောက်နေတာပေါ့ whether it want slavery whether ဆိုတော့ကလာမလားဆိုတာလေဘယ်ပြည်နယ်ကဂျွန်စနစ်ကိုလိုချင်လဲဘယ်ပြည်နယ်ကတော့ဂျွန်စနစ်ကိုအလိုမရှိဘူးလဲဆိုတော့ကိုသူပြည်နယ်တိုင်းကိုဘာလို့ချင်လဲမဲထဲခိုင်းချင်တယ်ဟုတ် voting ပေးခိုင်းချင်တယ် voting ပေးချင်တယ်တဲ့ပေးစေချင်တယ်ပေါ့သူ like see ona အဲ့ Douglas ကလည်းအရန်တော်တယ်နော် AB ကလည်းအရန်တော်အဲ့လိုတော်တဲ့သူတွေကိုသူကပြန်ရတာနော် slavery state okay နောက်တစ်ပတ်ကြည့်ပေါ့ even the state Nevada even the state where black people are now free AB grown နော် AB grown AB grown grown ဆိုတော့ကညှိတွားတာပါ grown ဆို AB ကညှိတွားတယ် even the states where black people no black people Black people are what? Yeah. So the state where black people D Lumere Shide Pine Rama Kuba Pine. Lula Nijabi. Okay now. So free black girl. Eh? M U M B L E member about your channel is M U M B L E members raga. produce the meaningless voice produce the meaningless voice ဆိုတော့ဆရာအဲ့အဲ့အရာတွေပါတခါတားလို့ရှင်နဲ့မထကြင်မလားတာသမီးထားတော့နော်ညာသေးရတယ်ကောမထကြင်တော့ဆရာဖျားထမှာထမှန်သိအောင်လို့အဲ့လိုလောက်ကမန်ဘယ်တကယ်တော့မထကြင်အဖေကကို့တင်ဒီတန်လေးကြိုင်ငါသားလေးထနေသမီးလေးထနေကောအဲ့လိုလောက်တာဟောမန်ဘယ်လို့No? I drag you out of the bed. Oh, mami, siya mami, ito ama la no la. Kung pabi daw. Chibu wa lo re. No? Chibu se chik sa nga kwa. Chik sa ka chichi wa ma ya. Ibo, chichi ni ay chik sa ma. Nong la wuri ya re te vi chik ya. Hey? တဲ့ကြေလို့မြတ်ကြောက်ပြီ grom ဆိုတာကညတော့ပြောဆိုတယ်ပေါ့နော်ကျွန်တော်တို့ပြော the problem us slaver the problem us slaver just won't go away okay အမ slaver ဆိုတာကဒီကျွန်ပိုင်ဆင်းတယ်လေကျွန်ပိုင်ဆင်းပြဿနာတစ်ခုကလည်းဂုံးမပြောက်ပြောမဆိုမကုံသွားသေးဘူးပေါ့မပြောက်သွားသေးဘူးခုထိဇာအဲ့ရဆက်ရှိအောင်မလဲအေးကျောင်းပိုင်စင်တွေကသူတို့ကျုံနေမွေးထားတဲ့ကမှာပတ်စံမပေးရအောင်လေကျုံနေဘလောက်ခိုင်းစားဖို့ပဲပေးလို့ရတယ်ဘာမှပတ်စံနေပေးစားမလို့အဲကျုံစနစ်ကိုဖျက်သိမ်းမယ်ဆိုရင်သူတို့ဘာဖြစ်ကျင်တတ်မလို့ထင်လားမထင်ဘူးလေဒါပဲပေါ့အဲ့တော့အဲ့လိုပြဿနာကလည်းရှိသေးတယ်ဗျာမပြောက်သွားသေးဘူးဒါလေးလည်းထက်တွေ့ရတယ်နော် what about is going to get it's going to get worse worse ဘာဖြစ်လာအောင်မလဲ
ပို့ပြီးတော့ဆိုးလာအောင်ပို့ဆိုးလာဆိုးလာဖြစ်တဲ့ပို့ဆိုးလာမယ်ဆိုးတဲ့ဆိုးလာမှာဖြစ်တဲ့ဘာကိုသုံးသွားလဲ get Yeah. အမ get ကဘာရောအပလဲ Rosenberg. အRosenberg. ဲ့လိုသုံးတတ်နေရမယ်စတခုခကြိုက်စဉ်းစားတဲ့ခါမှာလေအကြောင်းအလေးကိုစဉ်းစားတဲ့ခါမှာဒီလိုသွားတာငါပြောမဲ့အကြောင်းအလေးကဆက်ပြီးတော့ဖြစ်နေမှာလားဆက်ပြီးတော့ဆိုးနေကျင်တာဆိုရင် preserver ရှိတယ်သုံးတတ်နေရမယ်အဲအဲ့လိုလေးဆက်ဆက်ပြီးတော့တွေးပြီးတော့သွားတာနော်ကျုပ်ကိစ္စတွေကဥစဉ်ဆရာတို့ဒီမှာ W E A R where ရှိတယ် W A sorry W A R E where ရှိတယ် foot where no office အသင်တူတယ်နော်အသင်အတွက်တူတယ်ခုမှလည်းပစ္စည်းပဲဝတ်စားပဲခုမှလည်းအဝတ်ထည်အထည်ပေါ့ခုမှကြောက်ဝဲကြအထည်တယ်ခုမှကြောက်ဆရာတို့ခကြိုက်ဆရာတို့ confuse ဖြစ်တယ် where the w r where လာနောက်မှဆရာပြန်စဉ်းစားလိုက်တယ်ဘယ်လိုပြန်စဉ်းစားလဲဆိုတော့ခန္ဓာကိုယ်နဲ့ထိနေတဲ့အရာအလုံးက w e a r where ခန္ဓာကိုယ်နဲ့ထိတယ်အဲ့လိုမဟုတ်ခန္ဓာကိုယ်နဲ့မထိသုံးဆရာပြည့်စည်ရဆိုရင် w a r e where office where ရုံသုံးပြည့်စည်တယ်ပြီးရင် glassware what the glassware Nice boy. Yes. အဲ့ဒါကြတော့ဘလိုအဝတ်ထည်ပုံစံမဟုတ်တော့သူကအစင်တန်းစားလို့သုံးတဲ့အရာလို့ဖြစ်သွားတယ် office ရုံသုံးပစ္စည်း glassware ဖန်ထည်တယ် goldware ဆွေးထည်တယ် silverware ငွေထည်ဆက်သွားအထက်ထည်ထည်ဒါပေမဲ့ထည်ဆိုဘလိုအဝတ်ထည်ပြောတာမဟုတ်ပစ္စည်းပြောတာ woodware မှာတက်သားထည်တယ်ပေါ့တက်ထည်တယ်ပေါ့တက်သားနဲ့လုပ်တဲ့အရာပြီးရင် kitchenware ဒီဘုကြောင့်သုံးပစ္စည်းပြောင်းတော့စီရဲအဲ့မှာမှားတယ်နော်ဆိုဝဲတော့မလား W R E လား W ဝဲမတာနော်ခေါင်းမှာကိုယ့်ရဲ့ဝတ်ဆင်တဲ့ဝတ်စားလို့ပုံစံဝတ်စားဝတ်ထည်ဆိုရင်အဲ့ဒါက W A L ဝဲအဲ့လိုမဟုတ်ဘူးခန္ဓာကိုယ်တည်းမဟုတ်ဘူးနော်ဆရာတို့ဒီကိုသုံးတဲ့ပစ္စည်းလို့သဘောမျိုးဆိုရင် W A R E ဝဲဒါဆိုရင် W A ဝဲနဲ့ W I ဝဲဆက်ဆက်တွေ့တဲ့အသုံးလုံးလေးအကျင့်ရှာကြည့် I see a boat on the river. Well, I see the boat on the river. มีมีเทมาเลยที่เราตื่นมีเทมาเลยที่สิตื่นนี่เทมาลงเปลี่ยนบาลง in the river ลงมาเปลี่ยนอะไรอาจีมา on ตรงว่าเลย preposition ไม่ใช่เลยยี่อ่ะพอมาหมด on ทำไมฉันรู้ทีแบบจีรู้สิเนาะသူကမြစ်ထဲမှာလေမြစ်ကဒီကမ်းနဲ့ခြိုက်နေမှာလားအထဲမှာဖြစ်နေတယ်ပြန်တော့အထဲမှာဒါပေမဲ့လှေရှိတာရေပြင်အပေါ်မှာ on the river နောက်ပဲပြန်စဉ်းစားရဲ I see a bird in the tree what the I see a bird in the tree มันตนิี่เปเป็็นนปปอมไม่ตมกาลเลยเนี่ยตะกาวตุยตึบเป็นบอมาเนี่ยบอมาซะ on the tree แล้วมั้งบอลเป็น in the tree เปลี่ยนเส้นซะมาดิ on ဆိုလို့ရှိရင်ตึบเป็นโหบอมาဖြစ်နေ in the tree လို့ပြောတာตึกก้านนี่จ้าได้มาดิเออตึกก้านนี่จ้าได้มาဆိုတော့ตัว in the tree だからเราบาตาเปลี่ยนเนาะตึบเป็นบอมาตึบเป็นบอมาလို့บาตาเปลี่ยนเลยเนาะဒီလိုလေးดิเอออะตรงนั้นเนี่ยเสร็จๆတွေ့อะตรงนั้นเลยอะมาเราว่าอ๋อดีโลลาดีโลลาดีโลลาดักกันดักกันမြင်ပါကွာတွေးတော့လိုက်တာအဲ့တွေးတဲ့စကလုံးနဲ့ပုံပြီးမှတ်မိတယ်ဆက်ဆက်တွေးတော့ခြင်းဆိုတာလေကြောက်ပါနော်ညဆိုရင်နောက်ကြောင်းလေးဖတ်ကြည့်အောင် AB Sykes Billy's Billy Sykes Billy's Sykes You are the the only worst man man in in Illinois who can Illinois beat Stephen Douglas can beat Stephen Stephen Douglas not Douglas okay, Billy Sykes တက်ပြင်းချတယ်နော်တက်ပြင်းချတယ် You are the only man
तू ये सिया तू प्योर अपोले से स्टीवन डगला को अन्ना यू नाइन दो इलिनॉय पीने मारो शाबाश शीरो रे इबी वैसी डे पो ना हम बी का बालू डाले अन्ना यू रा प्योर अपा ना इलिनॉय पीने मा स्टीवन डगला को टाइनर आजो शाबाश शीरे इबी वैसी डे तब प्योर चला बी बी बीट ना बच्चों आई डोंट वांट टू गो बैक I don't I don't want to want to go go back back to to Washington DC if you pause. every pause. Maybe I'll let Kanara to yell at the ball. Pause, right? Stop for a few minutes. Pause the day, right? Stop for a few minutes. PAUSE. Pause. Pass, so you tell them. Look at money, Ali. Look at money, da. Hello, Shay Jolly or Shay, your pause, little treasurer. ไอ้ตัวน่ะมาเลยล่ะมึงดิเออเล่าไล่เลยล่ะโอเคนึงไงอ่ะตัวพาสโลถอดอ่ะใช้เนี่ยตัวเราใช้อ่ะพาสโลถอดอ่ะใช้มั้ยอ่ะทีไหนเนี่ยใช้อ่ะตะนึกเนี่ยมาเลยล่ะมึงเออแกกูตั้วได้มาหอดเปียพาสโลถอดอ่ะแล้วสอกูอำมันเทนเนี่ยล่ะอำมาอ่ะอำมันเทนเนี่ยขาจ้ะတော့เปลี่ยนหมดตลอดขัดတယ်လို့ပြောတာအဲကြောင့်တတိလေးเนี่ยပြင်ရတယ်အတန်တွက်လေးတွေမှားနေဆိုရင်အဲ confirm မဖြစ်ရင် dictionary သွားပြီးတော့ try ကြည့် plus phonetic secret တိုက်ကြည့်ကြည့်ဒီလိုပဲဇာတ်အတန်တော့ကဖြည်းဖြည်းလုပ်နေရတာเนาะနောက်ဘုန်းဆရာအတန်တော့ဒီမှားမှာပေါ့နောက်ဆရာမှားလို့ဆိုရင်အကြောင်းသားလိုက်မှားတာပဲလေဒါထုံးစံပဲနောက်ဘာလို့ဆိုရင်အကြောင်းသားဆရာကိုယုံတာဟုတ်ယောဂါကြဆရာမှားရင်သွားပြီဟမ် AV ကပြောတယ်ကျွန်တော် Washington DC ကိုပြန်မသွားချင်ဘူးပြရတယ် But ဒါပေမဲ့ what choice do I have now နောက်ဘာရွေးချယ်ဆရာရှိမှလဲနောက်မှာရွေးချယ်ဆရာဘာရှိမှလဲကွာဘာလို့မလဲဆိုရင်ပြန်သွားမှာပေါ့ဒီလိုဖြစ်ဖြစ်ပါတော့ choice ကျွန်တော်ကြည့်ပါဦး the risk for the position the risk for the position Elena senator would it have would it have much attention around it အဲ့ဒါမပြောချင်တာက would it have နော် the risk ပြန်ပွဲပေါ့လေ Elena ပြည်နယ်ရဲ့လွတ်တော်အမတ်မကင်ပြည်နယ်လွတ်တော်အမတ်အဲ့တော့သူမဲဆန္ဒစင်ပေါ့နော်လွတ်တော်အမတ်ပြန်ပွဲအရင်ကနှစ်တည်းလောက်စိတ်ဝင်စားစရာမကောင်းခဲ့ပါဘူးတဲ့ attention and early here အစောပိုင်းနှစ်တွေကအစောပိုင်းနှစ်တွေကဆိုရင်ဒီလွတ်တော်အမှတ်တွေအတွက်ရွေးကောက်ပွဲဝင်တဲ့ပွဲတွေကတိတ်ဆိတ်ဝင်စားမှုမရှိဘူးဒါပေမဲ့ဒီနှစ်ကတော့စိတ်ဝင်စားစရာကောင်းမဲ့ပုံဖြစ်ပေါ်များဘာလဲတော့မသိနော်ဒါပါကြမဲ့ but Douglas has become Douglas had been a national figure okay figure ကျတဲ့ Douglas ကသူကတိုင်းပြည်ပြည်သူပုဂ္ဂိုလ်ကြီးအဲ့မှာ national figure ဆိုပုဂ္ဂိုလ်ကြီးတိုင်းနေပြည်ဒီပုဂ္ဂိုလ်ကြီးတယောက်ပုဂ္ဂိုလ်တယောက်ဖြစ်နေတော့ပြောမစဲနံပါတ်ကြီးဖြစ်နေတယ်လေအဲအမေနာဒီလာဘာသာပြန်တော့မှာပေါ့ဒါမှမဟုတ်ကြည့်ပါအောင် here personally destroyed he had to personally destroy the Mrs. Ray compromise in 1854 while he fabulously pushed through a chain in the law that Mulahani state to adopt slavery ဟုတ်ပါပြီနော်အဲ့မှာကြည့်မယ် he personally to ကိုရိုင်းကိုကြပါသူကိုရေးကိုရာတိုင်းသူတင်ရမယ်မဟုတ်ဘူးလေသူကသူဘာလို့တော့ destroy လောက်တာပေါ့ personally တကိုရတကာရ to destroy လောက် the necessary compromise မဆရာကဒီဂတိကဝပြုတ်ထားခြင်းအဲ့ဒီပြုတ်ထားချက်တွေကိုအဲ့ဒီပြုတ်ထားချက်ကဘယ်တော့လောက်တယ်ဆိုတော့650ဒီကုနေမှာလောက်ထားတဲ့ necessary compromise ကိုသူကဘာလို့လိုက်တယ်သူရတကိုတကာရပယ်ဖျက်မှာပေါ့သူဖျက်ဆီးပြစ်မှာပေါ့နော် emmer one he one ဘာလို့ဆိုတာသိတယ်ထားတော့ time plus နော် he devilishly devilish လို့ဆိုဆိုရရပဲဆိုဆိုရ push through ဆိုဆိုရကိုသူကအတင်းတွန်းတိုက်လိုက်တယ်ပေါ့ထိုးထည့်တယ်ပေါ့ပြောပါစေ push through a chain ပြောင်းလဲမှုတစ်ခုနဲ့ in the law သူဥပဒေနဲ့ထည့်လိုက်တာပေါ့အကြောင်းရော being that allowed any state to adopt slavery ဘယ်လိုလဲဆိုတော့အဲ့ဒီ law ကဥပဒေထဲမှာသူထည့်ပြီးတော့ဂျွန်စနစ်ကိုမွေးစားမယ်ပြီးလို့ဆိုရင်ဂျွန်တွေကိုလူလိုက်ပါလို့ရတယ်မွေးလို့ရတယ်ဂျွန်ပြုတ်လို့ရတယ်ဆိုတော့ तू ကဥပဒေနဲ့ကိုလောက်ဖို့အတင်းတိုက်တူထည့်လိုက်တာအတူတကိုရေကာရထည့်တာပေါ့တော့ तू ကဒီ national figure ဖြစ်နေတော့ तू မှာ power လေးရှိတယ်လीထည့်တာပေါ့เนาะအဲ့မှာ
ဘာနဲ့တွန်းတိုက်မှာဆိုတော့ AV နဲ့တွန်းတိုက်မှုဖြစ်မှာနော် AV ကတော့ဟို anti လေ anti slavery လေကျစနစ်ကိုစန့်ကျင်တယ်နော် or devilishly devilishly ဆိုဆိုဆိုရရဘာနဲ့တတူစေ badly လို့ terribly လို့နော်ဒါလိုပါ push through push through ဆိုတာအတင်းကိုချက်ထည့်သွင်းလိုက်တာ push through ပဲ a lot of adopt adopt ဆိုတာကဝိဇာနိုင်တယ်လုံနိုင်တယ် slavery ကျွန်းစနစ်ကိုဝေးယူနိုင်တယ်လို့ပြောတာပေါ့နော်အဲ့တော့အဲ့ဒါကြောင့်ဆရာတို့မွေးစားမိခင်ဘယ်လိုခေါ်လဲ no sorry မွေးစားမိခင် adopted mother stepmother လို့လည်းခေါ်တယ် adopted mother လို့လည်းခေါ်တယ်နော် foster mother foster foster mother ဒါဆိုရင်မွေးစားမိလည်းရတယ်ပြီး adopted mother နော်ဒီလိုလည်းတွားတော့အကွေးစားတဲ့ကလေးဆယ် adopt the son adopt the children to the dog okay ဒီကောင်ကတော့ကြောက်ပတ်ကြည့်ပါအောင် he was the man who spoke for slavery he was the man who spoke for slavery hey ဂျွန်စနစ်အကြောင်းလည်းပြောတာသူပဲနော်ဂျွန်ပြုတ်ခြင်းလေဂျွန်ပြုတ်မဲဆိုတဲ့အကြောင်းသူပြောတာသူပဲခဏပတ်ကြည့်ပါ he was a powerful speakerHe was a powerful speaker too, so give that he could make decent folks think slavery was all right. Two years ago, ပြောဆိုရင်ဘလော့ကောင်းလဲဆိုရင် slavery နဲ့ဂျုံပြူတာနဲ့ပတ်သက်ပြီးသူပြောလိုက်ဆိုရင်သူကအဲ့ဂျုံပြူတာကောင်းတယ်လို့ထင်သွားကြတာ။ဂျုံပြူတယ်ဆိုတော့ဘာမှပြဿနာမရှိပါဘူး။ဒါလူတွေလုပ်တဲ့ကောင်းတဲ့အရာလေးတစ်ခုပါဆိုတော့ decent folks ဆိုတာသူတွေပေါ့။ပြညာပညာရေးချင်းတိတ်စဉ်းစားတွေးဖို့မရှိတဲ့သူတွေဆိုရင်သူ့စကားကိုပဲဖြစ်သွားတယ်။ယုံပြီးတော့ oh slavery လောက်တယ်ဆိုတာကြုံပြုတယ်ဆိုတော့ဘာမှအခက်အခဲမရှိဘူးအားလုံးအဆင်ပြေတယ်။အဲ့လိုထင်သွားတယ်။အဲ့လိုတိကိုသူကစကားပြောစွန့်ရင်ကောင်းတယ် purpose speaker တဲ့။မ gifted gifted ကဘာနဲ့တူလဲ skillful လေ။ ਉਹ နေရာပြောတာ gifted နဲ့ talented ။ He is gifted in painting ပကြီးဆွဲတာတော့ He is talented in painting ။စကားပြောစွန့်ရအကောင်အစ ਾਇ ီလိုပေါ့အစ ਾਇ ီဒီစစ်ပွဲကကဘာပေါ်မှာစစ်ပွဲရှိရမကောင်းအဲ့ဒါကိုလူတွေကအမ10ယောက်ရှိတဲ့အခါမှာ9ယောက်က accept လုပ်တယ်လက်ခံတယ်မကောင်းအစ ਾਇ ီကဘာလုပ်လဲဆိုရင်ကောင်းတယ်ကဘာပေါ်မှာစစ်ပွဲရှိတာကောင်းတယ်ဟာအောင်အစ ਾਇ ီကသူ့ရဲ့ support အရင်ကောင်းတယ်လို့ပြောတယ်ကဘာပေါ်မှာစစ်နော်ဒုတိယကဘာစစ်ကြီးနှစ်ခုဖြစ်ခဲ့တယ်စစ်ပွဲပေါင်းအများကြီးတောင်းချီဖြစ်ခဲ့ပြီအဲ့လိုစစ်ပွဲတွေကမရှိခဲ့ဘူးဆိုရင်လူတွေလူတွေကကြောက်တော့လမ်းဆောက်ပြီးသွားလို့မရအောင်ရင်ချင်းအပ်ပြီးသွားနေတာအဲ့လိုစစ်ပွဲတွေရှိကြတဲ့ကြောင့်အေးအေးဆေးဆေးနေတယ်တယောက်နဲ့ကြောက်တယ်လေဘွားရှိပြီးသွားလို့ရတယ်လူကဟုတ်တယ်လို့ထင်သွားကြတာဟာဟုတ်တော့ idea တွေ confuse ဖြစ်တာဟုတ်တယ်ဟုတ်တယ်လို့ဖြစ်နေတယ်နောက်မှဆရာကြီးကနော်ဖိုးဆရာပြောတယ်မစ္စတာမြတ်ကြိုင်မင်းပြောရဟာမင်းတော့ပြရှင်းအောင်ဟာသူတို့တကယ်ထင်နေပြီနော်စစ်ပွဲရှိကကောင်းတယ်ဖြစ်နေဟုတ်မယ်လို့ဒါပြမဟုတ်ပါဘူးတဲ့စစ်ပွဲတကယ်တော့စစ်ပွဲရှိကမကောင်းပါဘူးပြန်ဖြေရတယ်ပြန်ဖြီးလိုက်ရတော့ဆိုရင်တကယ်ထင်သွားတော့ဇွဲဇွားတွေဖြစ်သွားတာဆိုတော့ဘုဒ္ဓရာကြွယ်အောင်မ powerful speaker ဆိုတာနော်အပြောဆိုရင်ကောင်းတဲ့သူတွေအတွင်းလူတွေယုံထွက်သွားကြောက်ပြီနော်ဒါတော့ဘာဖြစ် there was only one way to do that အဲ့လိုဒီကျွန်း